အားလုံးပဲမင်္ဂလာပါအန်ဂျလင်းဒီနေ့ကဘာလေးကိုပြောပြခြင်းလဲဆိုတော့အန်ဂျလင်းရဲ့အခန်းလေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလေးအန်ဂျလင်းနေရာချတာလဲဆိုတာလေးကိုအန်ဂျလင်းပြောပြခြင်းလို့အဲ့ဒါလေးကိုကြည့်ပေးပါရှင်ပြီးတော့အန်ဂျလင်းကဒီအိမ်ကိုကြည့်လိုက်တိုင်းအကုန်လုံးကအဖြူဖြစ်နေလိမ့်မယ်ရှင်တယ်အန်ဂျလင်းကအဖြူကြိုက်တယ်ပြီးတော့အဖြူနဲ့လည်းလှတယ်လို့ခံစားလို့အဲ့လိုမျိုးအိမ်မှန်သမျှအန်ဂျလင်းနေခဲ့တဲ့အိမ်မှန်သမျှသူများအိမ်လည်းအဲ့လင်းပြောရမယ်။အာအဖြူလေးတုတ်ပါလား။အဆူလှပါမ။အဖြူလေးတုတ်ပါလား။အဆူလှပါမ။အဲလိုပူစားတာလေ။အာသူတို့ကလည်းတုတ်တယ်။ဒါပေမဲ့နောက်ပိုင်းသူတို့ကိုယ်တိုင်လက်ခံပြီးတော့သူတို့ကသူကြိုက်ပြီးတော့သူတို့အိမ်နေပြောင်းတဲ့အချိန်မှာလည်းသူတို့ they choose quite အဲအဲ့တော့မင်းနိုင်သွားပါဘောနော်။ဒါပေမဲ့အန်ဂျလင်းလည်းပြောရကွာ။အဖြူကလူကိုလမ်းဆန်းစေရဲ့။အဲ့တော့အန်ဂျလင်းက choose တယ်။အဲ့တော့အန်ဂျလင်းကိုယ်တိုင်ဒီတစ်ခါလုံးအဖြူတုတ်တာ။ဒါကတော့အန်ဂျလင်းရဲ့အိမ်အဝင်ပေါ့နော်အိမ်အဝင်ကနေပြီးတော့ကြည့်လိုက်ဆိုရင်အရာနည်းနည်းရှုပ်နေရယ်အိမ်ကြီးတန်းနေကိုစပြီးတွေ့ရမှာပေါ့အန်ဂျလင်းအိမ်တစ်ခုလုံးကအိမ်ကြီးတန်းနေနဲ့ပဲလှုပ်ထားတဲ့အိမ်ပေါ့နော်ဘာဖြစ်လို့ဆိုတော့အန်ဂျလင်းကအိမ်ကြီးအဝတ်အစား outfit ကိုအရန်ယူတွတ်တူဖြစ်တဲ့အတွက်အိမ်ကြီးဝတ်စားတွေပဲရှိပါတယ်လို့ပြီးတော့နောက်တစ်ခုအနေနဲ့ coffee bar ပေါ့နော်အန်ဂျလင်းက coffee bar မှာပြီးတော့ဒီလိုမျိုးပင်လေးပါထည့်ထားတယ်ဗောနော်အန်ဂျလင်း favorite ပြီးတော့အန်ဂျလင်းကခရီးသွားတယ်သွားပြီးဒီမှာတောင်းအင်းအဲ့လိုတောင်းတော့ဘာလို့အရမ်းမှဒီကောင်လေးပစ္စည်းဘူးစုကိကျုလေးဆိုတော့အကုန်ထည့်ထားလိုက်ကွာလုံးဝအရမ်းမရှုပ်တော့ဘူးဗောနော်ဒီမှာ coffee bar နည်းနည်းရှုပ်နေအန်ဂျလင်းအမှ coffee နဲ့ပတ်သက်တဲ့ပစ္စည်းတွေပြီးရလက်ဖက်ချအာပြီးရဂျပန်လက်ဖက်ချပြီးရ coffee ကလည်းထဲမှာထည့်ရတာလေဒီထဲမှာထည့်တဲ့အဲ့အချင်အဲ့လိုမျိုးတွေထားတာပေါ့နော်ဒီအောက်ကပစ်နစ်သွားတဲ့ချင်းလေးအဲ့ဒါအစအဲ့လိုမျိုး accessory လေးတင်တာကြိုက်လို့အန်ဂျလင်းကဒါကအိမ်ရဲ့ပြန်ထွက်မယ်ဆိုဒီကနေထွက်ပေါ့ A6 ဆိုပြီးအန်ဂျလင်းလောက်ထားပြီးတော့ ether ရေးပါလာမယ်ဆိုရင်ရေဘူးလေးနဲ့ရေပတ်လေးနဲ့အဲ့လိုပြင်ဆင်ထားပေးပါတယ်ပြီးရအပြန်ဟိုသွားဗာလဲအိမ်ပြန်မယ်ဆိုရင်ကိုမြတ်ခွက်ကိုကြည့်ခြင်းသိရမလားကို check အာငါအစင်ပြေးလားမသိဘူးဘာညာကို check ပြီး we ဆိုပြီးတော့အိမ်ပြန်လို့ရပါပြီအဲ့လိုမျိုးပေါ့နော်မှန်ကြည့်ရသေးတယ်မှန်ကြည့်ရဲ့အပေါ်မှာကအိမ်တော့ရပါတယ်အကုန်လုံးထားရတယ်ဒီနေ့ပြီးတော့နောက်ပြီးကြတော့ engineering ရဲ့ favorite နေရာလေးဖြစ်တာပေါ့နော်ဒီ wall plates လေးအရန်ကြိုက်တယ်မီးလေးနဲ့အဲ့လိုမျိုးလေးတွားပြီးတော့အောက်မှာဆိုရင်အန်ဇွဲလေးပါပါဘောနော်ဒီမှာပစ္စည်းရေအရန်မရှုပ်အောင်အန်ဂျလင်းထားပါဘောနော်အခုတော့အန်ဂျလင်းမရှင်းမဲနဲ့ပဲ vlog ရိုက်လိုက်တယ်မထူးတော့ဘူးဆိုပြီးတော့လေပြီးတော့ဒုတိယအကြိုက်ဆုံးကအန်ဂျလင်းဒီမှာ sneaker လေးဘောနော် sneaker ရဲ့သူရုံးမှရောက်နေလို့ဒီလောက်ပဲရှိတယ်ဘောအဲ့လိုမျိုး dream ကကွာအန်ဂျလင်း walk place ဘေးနားမှာ sneaker box ရှိရမယ်ပြီးရင်သိရမလားပြီးရင်ဒါကြည့်ပြီးရင် sneaker ကြည့်ပြန်စနစ်ကကြည့်အဲအဲ့လို vibe ရအောင်လုပ်ထားတာပေါ့နော်ပြီးတော့ Angeline ကမိန်းကလေးအရန်မဆန်နေတယ်ပါပါတယ်ဒီမှာကြည့်ညနာဆိုကြည့်လိုက် skin care only သုံးတယ်နှက်ခမ်းနေဆိုတယ်ဒီလောက်ပဲမျက်တောင်လည်းကောက်ရမှာပြင်တော့ဆိုင်မှာဒီလောက်လေဟို3နာလောက်ခမ်းနေဟာဘာတခါလေးကောက်လိုက်တယ်ပြီးသွားအဲအဲ့လိုမျိုးဆိုပြီးသွားတယ်နှက်ခမ်းနေဆိုပြီးတော့တိုးသွားအဲ့ထက်မှာပါတဲ့အတွက် Angeline မှာလုံးဝဗါလဲမှန်တင်ကုန်မရှိဘူးမှန်တင်ကုန်မရှိတော့အော်ဗါလဲ cosmetic ပစ္စည်းတွေအကုန်လုံးဒီစင်လေးနဲ့ထည့်တာပေါ့နော်လောက်ပြီးတော့မှန်တင်ကုန်မရှိတော့မှန်လေးတစ်ချက်ထည့်တာတာလာဆိုပြီးတော့လေဒါပေမဲ့အဆင်ပြေပါရဲ့အန်ဂျလင်းတို့မိန်းမတွေအတွက်တော့ဒီမှန်တစ်ချက်ကအဆပြေပေါ့အရင်အဆင်ပြေအန်ဂျလင်း TV ကြည့်ဖို့ TV ရှိရဲ့ဒါပေမဲ့ offset ဘာညာကူကဒီခင်မှလည်းမရှိပါဘူးနော်အန်ဂျလင်း Mac နဲ့တွဲပြီးတော့ join ပြီးတော့တစ်ခါလေး movie date လုပ်တယ်တငယ်ချင်းတွေခေါ်ပြီးတော့ကိုယ့်အောင်ပဲဆိုရင် Mac နဲ့ပဲကြည့်ရတယ်အလုတ်ရှုပ်လို့လေနောက်ပြီးကြတော့ဒီကောင်ကဒါလဲအန်ဂျလင်းရုံးမှာရောက်နေတာပေါ့နော်ပစ္စည်းအဲ့လောက်မစုံတော့ဘူးအခုမှရိုက်ပြက်လို့တကယ်အားနေလို့အဲ့လိုဒီဖန်ဆိုလဲအိမ်ဖန်လေးစင်တူလေးတွေလို့တိမ့်တာရှိတယ်ဒါလေးဆိုကော်ဖီတောက်တဲ့ဟာလေးလေဖုန်တောင်တက်နေပြီထူးလေးရပါအားရဆိုအလုံးဝအန်ဂျလင်း favorite ထဲမှာပါ hotcoffee တော့ hot ပိုင်းတောင်းမယ်ဆိုရင် Angeline ဒီကောင်သုံးတယ် cool ဆိုရင် cool coffee တွေပါဆိုတာနဲ့သုံးတယ် wine တွေပါရဲ့ဒီတိုင်းဟန်ပြ Angeline ဝိုင်းမတောင်းရရဲ့တမအဲ့လိုမျိုး
ปีรอเอ็นจิลิงก้าไอ้ลูกไปตีไปสู้เส้นนั้นสีตรงน่ะเส้นนั้นสีแบบจ๊ะไอ้เส้นนั้นสีเนี่ยตอกปีตัวใหญ่โยโย่ไปเนี่ยเปลี่ยนตรงเนี่ยลงว่ามาตอกแต่ตัวไอ้ตัวคู่ละสีไอ้บ่เนาะเดี๋ยวมีตาสุบงเลยไอ้ยันดูวีเนี่ยพี่เอาแฟมิลี่โฟโต้บ่ไอ้นั่งเอาแต่ตัวใหม่เอ็นจิลิงจ๊ะเอ็นจิลิงก้าโฟโลมันในกองตามาชีวิตแม่กูลงบ่มันน่าสีไอ้ภาษาเอ็นจิลิงเอาไปเดี๋ยวเดี๋ยวมาลาเว่ยรอดูวิลีปัญญากรอิงอิงสัวไอ้ตัวผู้ล้มหมอนมาเลี้ยวแอนเจลิงชาเลยปีโดไอ้เย่อันนั่งมาพาชิเลยสัวแอนเจลิงเนี่ยกระเดียงสิกระเดียงอ่ะนายเอาไอ้เพี้ยนเนี่ยไอ้นายเอาไอ้ดอกนายเอาไอ้มะกาวลี้เอาเราไอ้จ่าแต่เงี้ยจะในขอบีโอเลยปีโอที่นอกกับปีจิกาจังปีเปรียบไหมเนาะตาการอท้องสันนายแอนเจลิงเอาเดี๋ยวเนาะพี่ดอที่มาเลยสิบาทเอามีแต่พี่ดอที่มาเต้เต้เล่เล่จะกองสิบาทตัวเราเองนี่นี่โมนี่โมนี่โม look at the camera นี่โมพี่อาบีมาไม่ใช่ไม่พี่การอดีเราไม่รู้เลยหรือเลยโอ้ยแต่กองที่มาละไปซาร์เลยปัญญากุ้งกว่าสวยดีบอมาเต็มยอดซาลุยาวเลยมาหัวใจมีมาซาเนี่ยมาสู้favorite เนี่ยยังๆอ่ะดีปิจิก้าบ่ดีปิจิก้าเนี่ยทูจาแจกโกเปียๆมั้ยสุเยตูก็เลยโอ้บลูเปียๆเพเปอร์ใช่มั้ยล่ะไอ้เพเปอร์โอ้ตูอ่ะแอ่นเนี่ยผอกไปแล้วปิจิซวยล่ะดีกว่าแค่เนี่ยฉิบไปแล้วซวยได้ปิจิไม่รู้แอ่นเนี่ยผอกไปแล้วผิดล่ะไอ้โอ้กะละกา2แฉกบ่อะล่ะนี่อะจังอัญเชลิงยังใจตาออกมาแล้วดีไวท์สุดาเลยหลุดท้ายแอนเจลิน foreigner เดียวชื่ออ่ะนี่เวร่าบ่เนาะ foreigner ก็เปล่าเลยบาเลยซ้วยไอ้หลูอ่ะญี่ปุ่นอ่ะแหละตัวเวร่าဆိုပြီးတော့ तू ตั้วတော့มาမလို့แอนเจลินကိုလက်ကမ်းလိုက်တာဗောเนาะသူရှေ့อ่ะပြန်เวร่าပါဒီကောင်ဒီကောင်ရောက်ဒီတခန်းလုံးလှနေอ่ะဗောแอนเจลินထင်တာကိုပြောပြပြီးရင်แอนเจลินဧည့်တွေအရန်များတော့တငယ်ချင်းနေလာရေးတငယ်ချင်းနေအတွက်အကန့်လေးတွေလှုပ်ထားပြီးရဲ့အာသူတို့ပစ္စည်းတွေသူတို့တတိတသက်လေးလှုပ်ထားဗောအရန်မိုက်တယ်เนาะအကြောင်မလို့အန်ဂျလင်းပြောပြချင်တာကလူငယ်တယောက်ဖြစ်လာပြီဆိုအတက်အကြအနေအမြင်လူတယောက်ဖြစ်လာပြီဆိုပါတက်ကြနေမြင်နေရရှိတယ်ဒါပေမဲ့ဂျူးမ်ဆိုင်ဘူးဂျူးမ်ဆိုင်ဘူးအေးစစ်စစ်ကိုယ်စိတ်ကိုပြန်ပြီးရောပုံမှန်အတိုင်းပြန်ဖြစ်ဖို့ဘာလို့လဲဆိုတော့ space လူတိုင်းမှာအဲ့လိုနေရာလေးလိုနေရာနေရာအန်ဂျလင်းဆိုရင်အန်ဂျလင်းစိတ်တွေပါညစ်နေပြီတခုခုဟိုဟာဖြစ်နေပြီဆိုရင်လူတွေနဲ့စကားပြောတာကိုယ့်အောက်တီးတီးတန်လေးအေးစေးလေးကိုအစဉ်ပြေမဲ့နေရာပစ္စည်းအကုန်လုံးကကိုကြိုက်တဲ့ပစ္စည်းလေးတွေရှိမဲ့နေရာအဲ့နေရာကိုရွှေ့ရပါဘောเนาะအရင်တော့ဆိုရေတော့အဲ့လိုမျိုးမရှိဘူးဘောเนาะမရှိတဲ့အချိန်မရှိတော့ကိုနဲ့ toxic ဖြစ်တယ်လို့ခံစားတဲ့လူတွေရဲ့လူတွေနဲ့ဝေးတဲ့နေရာဘောတခြားနေရာမှာခဏ stay တော့ရှောင်တယ်လို့မျိုးလေးနေရဒါပေမဲ့သူတို့နေရိုးကြောင့်နေရိုးကြောင့်ငါကဒီမှာမနေတော့ဘူးခိုးပေါ်မှာသွားနေမှာအဲ့အဲ့လိုပြောရမို့အဲ့လိုပြောလို့မရအောင်เนาะအဲ့ဒါ quite ရှိရဲ့တဲ့ခဏလေးနေခွင့်ပေးအဲ့ကိုခဏတော့လိုက်အောင်မယ်အစ်စင်ဖြစ်သွားရေးပြန်လာမယ်အဲ့လိုမျိုးပေါ့နော်ချေချိုးလေးပြောပြီးတော့အဲ့လိုကြိုက်ရေးကိုစိတ်ကိုလည်းတက်တာစီတယ်တစ်ဖက်ဟိုဘက်ကလူတွေကိုလည်းအစ်စင်ဖြစ်တယ်ပေါ့နော်အဲ့တော့အစင်ပြေအန်ဂျလင်းကစိတ်ညစ်တယ်တခုဖြစ်နေဆိုဒီဝေးနဲ့ပဲသွားရဲဒီကိုယ့်အခန်းလေးထဲမှာအစ်စင်ပြန်နေတယ်အလုတ်တွေအကုန်လုံးရှက်ပလိုက်တယ်အဲ့ဒါပြီးွားမှာအဖြေထွက်တယ်အဖြေထွက်ပြီးွားမှာငေါငါဒီလိုမျိုးနေရပါอ๋อหาดิโลไม่เปล่ายาเว้ยกิซ่าไม่สิเออะสงงาโลสินปีเอซุปิ๊ดอะลุ๊กติยอเปลี่ยนลุ๊กตาไอ้อะกุโลမျိုးมีท้ายอยู่เนี่ยเฉยโซแอนเจลินลงว่าอะลงไม่ลงสิเว้ยกูก็เปล่าดิเว้ยกูลุ๊กแท้อะกุโซยสล็อตติ6ใหญ่เต้บาญะกุกว่าปีควิทติ้งเนี่ยแอนเจลินควิอะกุไอ้ดิลาบาเว้ยရှင်ดีนี่บล็อกเลยอ่ะออมเว้ยตะตา